ဒီနေ့ကအရှေ့ကဆ ्याम မကြီးတင်ထားတဲ့ grammar grammar တော့ဆက်မတင်ဘူးဆ ्याम မကြီးပဲပြီးအောင်တင်လင်းဒါပေမဲ့အဲ grammar ကြီးပဲဆိုရင်လည်းနည်းနည်းလေးညှိနှွေးပါသလိုကြားအပြောင်းလဲလေးဖြစ်အောင်ကြားမှလည်းနှစ်ပတ်လောက်နားလိုက်တယ်ဆိုတော့တော်တော်လေးတော့ပြောင်းနေသွားမယ်စိတ်က grammar နဲ့နည်းနည်းဆက်နွယ်နေတဲ့အကြောင်းအရာလေးသင်မယ်ဘာသာပြန်လေးပါပါတော့နော်အားလုံးသဘောတူ ready ဆိုစမယ်အားလုံး okay ပြီလား ready လားဟို grammar မသိဘူးဆိုပေမဲ့လည်း grammar ပါပါတယ်ဒီနေ့ကတော့ဘယ်လိုလဲဆိုတော့ English grammar မှာEnglish grammar မှာအရေးကြီးတဲ့ဟာတခု active နဲ့ passive လေသိကြမှာပါလွယ်ပါတယ်လွယ်ပါတယ်ဆိုရင်မဲ့ဟိုအလွယ်သဘောနဲ့ကြည့်ရင်တော့လွယ်တာပေါ့နော်မလွယ်ဘူးဆိုတော့အမြင်နဲ့ကြည့်ရင်လည်းမလွယ်ဘူးပေါ့ active passive ကတကယ်တကယ်လုပ်ရင်တော့စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့ကစိတ်ဝင်စားပါတယ်အားလုံးလည်းစိတ်ဝင်စားပါတယ်အဲ့တော့အဲ့ဒီဟာလေးအခြေခံပြီးတော့သတင်းကောင်းစဉ်လေးမှာသတင်းကောင်းစဉ်လေးမှာသုံးတဲ့နော် active form passive form ဒီအထူးသဖြင့် passive form လေးပေါ့နော် passive verb ကိုဘယ်လိုသုံးလဲဒီဟာလေးတွေကိုနည်းနည်းလေးဆွေးနွေးကြည့်အောင်ဘာသာပြန်လေးပါလေ့ကျင့်နော်တစ်ချက်ကုန်တစ်ချက်ပြတ်နော် grammar လည်းရောက်သွားမယ်သတင်းကြောင်းလည်းနည်းနည်းချင်းရောက်သွားမယ် active passive လည်းနောက်ကိုသုံးတတ်သွားမယ်ရေးတတ်သွားမယ်ပို့ပြီးတော့ပေါ့အခုတော့ရေးတတ်ကြပါကျွန်တော် screen share မယ်နော်ဒါဆိုရင်โอเค newspaper headlines in the passive voice เนาะ passive voice ก็တော့အမြဲတမ်းကျွန်တော်တို့အဲ့ဒါလည်းပဲနှစ်ပန်းလုံးပြီးတော့အသက်ကြီးလာတာပါပဲเนาะတိတိမတိတိအခြေခံများသောအားဖြင့်တော့အခြေခံတိပြီးသားเนาะ passive ကတခါလေကြာရင်တော်တော်လေး tricky ဖြစ်တယ်เนาะနားလည်ရခက်တယ်ဟုတ်မလို့လို့ ਨੇ ကိုတိတလို့ ਨੇ တခါကြာရင်နည်းနည်းရှုပ်ထွေးတဲ့အပိုင်းလေးတွေရှိတယ်အဲ့ newspaper headline ဆိုတော့သတင်းကိုဖတ်ဖြစ်ကြသတင်းကိုဖတ်ကြပုံမှန်ဖတ်ဖြစ်လားပေါ့သတင်းတွေဖတ်ဖြစ်ကြပုံမှန်တော့မဖတ်ဖြစ်ဘူးဆရာဟုတ်လားပုံမှန်ဆိုတာဥပမာဆိုတာပေါ့ occasionally ပေါ့တစ်ပတ်မှာတစ်ပတ်မှာနှစ်ခါသုံးခါလောက်ပေါ့ဒါမှမဟုတ်တစ်ခါနှစ်ခါလောက်ပေါ့နော်အေးမဖတ်ဖြစ်သေးဘူးဆိုရင်တော့ကျွန်တော်ကစေတနာနဲ့တိုက်တွန်းတာဖတ်ကြပါလို့เนาะနားလည်ခြင်းမလည်ခြင်းရေးမကြည့်ဘူးเนาะအနည်းဆုံးတော့အင်္ဂလိပ်စာလေးကိုကိုနည်းနည်းလေးထိတွေ့လေးရှိเนาะဘာဘလိုတွေပြောကြလဲဆိုကြတယ်လဲရေးကြတယ်လဲဒါလေးသိအောင်เนาะကဲပါဆရာโอเคเนาะဖတ်ကြပါ newspaper headlines active or passive เนาะ newspaper headline မှာเนาะ active လား passive လားဆိုတာဒီနေ့နည်းနည်းလေ့လာကြည့်ပါเนาะဒီအလေးကိုဖတ်ကြည့်ပါ headline the newspapers are very short they usually do not include punctuation articles and auxiliary verbs အဲ့တော့သတင်းစာတွေရဲ့เนาะသတင်းကောင်းစီးပေါ့เนาะသတင်းကောင်းစီးတွေအားတဲ့ are very short အင်မတန်မှတိုးတယ် they usually နော်သူကများသောအားဖြင့် do not include punctuation punctuation မကြီးမပါဘူး articles တွေမထည့်ဘူး auxiliary verbs တွေမသုံးဘူးနော်အဲ punctuation လည်းသိပါတယ်နော် full stop တို့နော် question mark တို့နော် dash တို့နော်ပြီးရင် articles သိတယ် auxiliary verbs လည်းသိတယ်နော်ဟုတ်ကဲ့ဆရာโอเคဆရာမ
Verb 点的 auxiliary verb 是八嘛？八嘛吧Yeah,？Verb 要得 coming, coming. It will be next week. Verb 要得拉来嘛？喏，啊，咱Copy 们不要 that. 了，都不要来嘛？喏，Coming,先把意思表达了。先把伊表完了嘛，叫他们表了。都别个叫他们顾得，然后叫他前下都别来叫他歪顾为完了，喏。coming. 이제 보게 되려 아직도 왜 봐. OK，그럼 전에 루리안에 response 를 보이 봐, 喏。好，好，给谁呢？OK，그럼 Can you understand the headline? Not here. Which of the below sentences is correct form of the headline? GGR, no? Headline, no? Anale la. Behaga, no? Headline ma yi ma so yin po ma ma ga ga ne yi nai ne ha myo phit mne de GGR. 1 and 2. Cameron accused as trouble charity fails. Da so yin active voice. No? Where Cameron is the agent doing the verb. Number two. Cameron is accused as trouble charity fails. A passive voice where Cameron is the object of the verb accused. Dimaro shene, active voice. No? ဘာဖြစ်လို့လဲ? Where Cameron is the agent during the verb. အဲ့ဒီမှာကျွန်တော်နည်းနည်းလေးတစ်ခုပြောချင်တာ active passive ကနော် grammar ပဲနည်းနည်းလေးရောက်သွားမယ်။ E agent ဆိုတဲ့စကားလုံးကိုနားလည်လား? Hello? ဘာမှမပြောချင်ဘူး。그 agent 그냥 ဆိုတဲ့စကားလုံးကို이제 뭐 뚫는 데도 Yes, agent ဆိုတာပြုလုပ်တဲ့သူပေါ့เนาะကျွန်တော်တို့ငယ်ငယ်တုန်းကလေ့လာခဲ့တဲ့ active passive က active ဆို subject verb object ဒီလိုပဲပြောတယ်ငယ်ငယ်တုန်းကအရင်တုန်းကလေ့လာခဲ့တာ object ဆိုရင် sorry passive ဆိုရင် object ကြီးကရှေ့သွားမယ်เนาะ verb ကဘာဖြစ်မလဲ verb to be plus verb 3ဆိုပြီးပြောတယ် manner past participle ပေါ့เนาะပြီးလို့ရှိရင် by ခံမယ်ပြီးရင်အနောက်က subject လာမယ်အဲ့တော့はい。ငယ်ငယ်တုန်းကသင်ခဲ့တယ်ကျွန်တော်တို့ active passive ပုံစံက active ဆိုရင် subject verb object เนาะဒီတိုင်းသင်တယ် passive ဆိုရင် object verb ပြီးရင် subject ဆိုပြီးသင်တယ်အဲ့ဒါအမှန်တကယ်မှားလားဆိုလဲမမှားပါဘူးဒါပေမဲ့လုံးဝအုတ်တုံတော့မမှန်ဘူးလို့ပဲပြောရမှာပေါ့ဘာလို့ဆိုအင်္ဂလိပ်စာမှာက every english sentence begins with a subject ဆိုပြီးပြောတာလေအင်္ဂလိပ်စာမှာ sentence ဆိုင်ရပါတယ် subject နဲ့ပဲစနော်ဒါကြောင့်မို့ကျွန်တော်ကအင်္ဂလိပ်စာမှာဆိုရှင် what order ဆိုရှင် subject verb object ဆိုတာရှိတယ်နော် object ကရှေ့မှာထားပြီးရေးတာလို့ပါလို့အဲ့လိုမျိုးယူဆတာကတော့သူယူဆတဲ့သူတော့ရှိတာပေါ့များသွားရင်ရှိရမှာအင်္ဂလိပ်ဝါကျတိုင်းက subject နဲ့စတယ်။ဒါပေမဲ့ဒီမှာ active နဲ့ passive မှာကြတော့ကျွန်တော်တို့ဘာလေးနဲ့မှတ်ရလဲဆိုလို့ရှိရင်ဒီ agent ဆိုတဲ့စကားလုံးကိုအခုမှတ်ပါ။အခုနောက်ပိုင်းမှာဆိုလို့ရှိရင်ဒီတိုင်းပဲကျွန်တော်တို့ဟိုပြောကြတယ်၊ဆိုကြတယ်နော်။အဲ့တော့ agent ဒီဆိုတော့မဆုမော်ပြောသလိုလုပ်တဲ့သူပေါ့။ agent is a person or thing doing the action ပေါ့။နော်။ agent ဆိုတာဘာလဲ action ကိုလုပ်တဲ့သူကို agent လို့ခေါ်တယ်အဲ့တော့ဟုတ်ဒီ sentence မှာကြည့်မယ်ဆိုလို့ရှိရင် Cameron accused as troubled charity fails နော် accuse ဆိုတဲ့ verb ကိုဘယ်သူကလုပ် Cameron ကလုပ်တာနော်ပြန်ပြောမယ်နော် Cameron ဆိုတဲ့ subject ဒီ accuse ဆိုတဲ့ verb ကိုလုပ်တယ်ဒါကြောင့်မို့သူဒီ doing the action ဆိုလိုတာကဒီ verb ကိုလုပ်တာသူဖြစ်တဲ့အတွက်သူ့ကို agent လို့ခေါ်တယ်เนาะအဲ့ဒီပုံစံဒါကြောင့်မလို့သူဒီ subject လည်းဖြစ်တယ် agent လည်းဖြစ်တယ်ဒီ verb ကိုပြုလုပ်တဲ့ agent လည်းဖြစ်တဲ့အတွက်သူ့ကိုဘာလို့ဒီ sentence ဆိုပါလဲ active voice လို့ခေါ်တယ်နောက်တစ်ခုကကြတော့ Cameron is accused as trouble charity fails ဒ
That passive voice, where Cameron is the object of the verb accuse. Dima solution. So Luraga subject chingaro to the first sentence male, Cameron has subject. Second sentence male, Cameron has subject. Dame verb ka bakwa wale. Verb to be plus past participle. Hello. People majaro. You verb. Hello, go back college. You know, active verb. Pablo, let the verb go. She has subject a loader. The majaro. Hurry. Is accused of a verb go. Cameron a loader. The subject a loader. The cuckoo are not loader. The verb go. Hello. The sentence is a mazo. You know, since I did the MPG. You know, the sentence bar. Apoa sentence from you agents or a parala. The tema. Second sentence. Mabau. No? Agent Mabau. Agent ga balu mabale zero. Te biro a yemijilo, not badu bawama madilo. I agent would target up. Hobby no? Agent would target up. At all. Don't know, Bjorna, active net passive ma, agent net ma. A shima subject as she may, agent let him a solution. The sentence go. Active sentence go. General, my you are me. Verb kale, you tam and verb. Okay, no, active verb look on. Passive jar or ashima subject she may. Dame any subject the, any ma pare verb go. Loaded do mahogu. Now, do the agent mahogu. Subject she don't yale, agent mahogu. Dajamulo, do go. Verb kale, biaune, verb to be plus past participle, biaune. Dajamulo, digao bale, passive voice. No, don't have a passive. Abino, any ma, and now my agent go tejin, matejin, aro, say it away the board away. Say it away, no, I mean, as I mean. Agent the Mapimani, Pobiamas, no agent go tevi. Buy can be your tevi. Malo's or she, two target. Now, da, who now buy active best go, the bones are never lila, the dying mother like Bukoma. No, she's in a yeji, you see, Tiba. No. Now, Jaroma, John, now by Jaroma, Zimbian, the Pechima active sentence, if you're Pechima, passive game, passive for Bajau, Jide, Beluchi, Nidima, Yales, or Tabi of Yobiab. Rosia, the Chicago Yan, Yab, the Lady Bidaba. Hello, the Nakuma, so ye, they are Mamelotin. One and two. Two. Okay, the answer is two. Two of man, eh? Passive voice and yama. The full sentence written grammatically with articles and no punctuation would be the following. Now, you know, a bit the guest sentence at Bongzan Dai Yemesu, eh? Ilubitame. Cameroon is accused as. That trouble charity feels so more as his trouble charity feels. No? Cameroon ga bapita, so sway kaya. No? Cameroon ga, so sway. Cameroon sa da David Cameroon, bro. I don't know, yeah. England wonji jo ha. No? David Cameroon, bro. David Cameroon, so sway kaya, eh? Now my trouble charity feels. He did when my brother, they would have bada biamu nene tarara. Okay, no. The bones are named him, no. Hello, the North Pianus in Bali Palomale. No. Graduation, that my article, Bobby, no. Article, not that trouble, charity, ye, ye, Dorimo, possessive pronoun, and ye. Illumio, ye, lo, ya. Hello, Nelly Padua. Headlines are tricky, aren't they? No? The things in the art are tricky if you did, no? They can also be a great way to study the passive voice. And a passive voice will be legend in there, Lila Jene, Bobby Tedder and Vision as well. A gonzo Nilano. Newspaper headlines, they are Lila. Lila will be active, la, passive, la, good jibber. Below, below, go on that gym, eh? A good general lame, who lame. Now, lame slide in my legend or legend, he bar.
new set line တွေကိုကြည့်မယ်ကြည့်ပြီးရင်စာပြန်ရေးမယ်เนาะစာကြောင်းအပြည့်စုံပြန်ရေးကြည့်မယ်เนาะဘာဖြစ်လို့လဲဆိုတော့အရှိမကျွန်တော်တို့ဖြုတ်ထားခဲ့တာတွေကအများကြီးပဲလေเนาะ punctuation မပါဘူး articles မပါဘူး auxiliary verb တွေကเนาะမပါဘူးเนาะဒါတွေကိုကျွန်တော်တို့လိုအပ်တိုင်းထည့်ပြီးဆန်းတဲ့တကြောင်းပြည့်စုံတဲ့ဆန်းတဲ့တကြောင်းရေးကြည့်ကြအခုဒီလောက်ဆိုရင်တော့ဘာလို့မလဲဆိုတော့သိပြီထင်ပါတယ်နော် newspaper headline ကိုကြည့်မယ်ပြီးရင်အဲ့ဒါကို sentence ပြည့်စုံရေးမယ်ရေးရင်းနဲ့ကိုကဘာစဉ်းစားရမလဲ active လား passive လားဆိုတာကိုကျွန်တော်တို့ကနော်ဆုံးဖြတ်ပြီးတော့မှရေးမယ်လောလောဆယ်အခုဒီတကြောင်းလေးကိုဘာသာပြန်ကြည့်ခဏတော့ဒါလေးကိုဘာသာပြန်ကြည့်ရအောင်တူးစားပြန်ကြည့်ပါအချိန်လေးခဏပေးမယ်နော်တူးစားပြန်ကြည့်ရကြလားဟုတ်ကဲ့ဘယ်လိုမဆုမပြောကြည့်ပါဦးဒီအောင်အတိတ်ပဲဟိုမြန်မာလိုပြန်ရင်းဘယ်လိုရေးမလဲကံရောသူ့ရဲ့ charity သူ့အဖွဲ့အစည်းကမအောင်မြင်တဲ့အတွက်ကြောင့်သူအပြစ်တင်ဆွဆွဲခံရမအောင်မြင်မဆိုးပါဘူးကျန်တဲ့သူတွေရောအဲ့နဲ့သူတရားဘယ်သူရှိမလဲဘယ်သူပြောမလဲအမှန်တော့ဒီဟာကိုကျွန်တော်တို့ဘာသာပြန်မယ်ဆိုဟိုသတင်းမှာကြည်တာပို့ပြီးတော့ပြည့်စုံဒါခေါင်းစဉ်လေးပဲကျွန်တော်ထုတ်ပြန်တကယ်သတင်းကိုသတင်းခေါင်းစဉ်ဘာသာပြန်မယ်ဆိုကောင်းစင်မှာရေးတဲ့အတိုင်းပြန်လာတဲ့သတင်းကိုဖတ်ပြီးတော့မှသတင်းတစ်ပုဒ်လုံးရဲ့အဓိက core information ကိုပြောနိုင်လို့ရှိရင်ပို့ပြီးတော့ပြည့်စုံတယ်သတင်းကောင်းစင်အဲ့ဒါကတော့သတင်းဘာသာပြန်တဲ့နေရာမှာတော်တော်လေးထိရောက်တဲ့နည်းပေါ့နော်မှန်တော့ Cameron ကသူကဒီ charity ကိုလုပ်တယ်နော်ဟိုလူငယ်တွေအတွက်အလုပ်ကိုင်ခွင့်လန်းရအောင်ဆိုပြီးတော့သူကအဲ့ဒီ foundation တခုကိုထောင်ပြီးတော့ charity လုပ်တယ်လုပ်တယ်အဲ့သူ foundation မှာအဲ့ charity အဖွဲ့တစ်ဖွဲ့ရလဲသူ့ကိုပါလဲဝိုင်းပြီးတော့ပူညီပေးတယ်လူငွေတွေပါဝင်ထည့်ဝင်လူတန်းတယ်အဲ့ဒီကိုလဲသူကပြန်ပြီးတော့အစိုးရအနေနဲ့ပြန်ပြီးတော့ထောက်ပံ့မှုတွေပေးရတယ်အဲ့မှာသူကဘသူ့ကိုဘာတွေဘာကောင်းလဲဆိုလို့ရှိရင်လူငယ်တွေအတွက်အလုပ်ကိုင်ခွင့်လန်းအများကြီးရသူကခွင့်ပြုတယ်ခေါင်းကခေါင်းရှိပြီပြန်ရတယ်ဒီမှာပါလာတယ်အဲ့လိုမျိုးလုပ်တော့လူငယ်တွေအတွက်လုပ်ငန်းခွင်လန်းရတဲ့လုပ်ငန်းကြီးပေါ့အဲ့ဒီအတွက်ကိုလည်းဘသူကထောက်ပံ့ပေးလဲဆိုအဲ့သူ့ရဲ့ foundation မှာဝိုင်းပြီးတော့ပေးတဲ့ charity ကနေပြီးတော့ခွင်လန်းပေးတာအဲ့ဒီ charity ကိုအစိုးရအနေနဲ့သူကနေခွင့်ပြုပြီးတော့တတ်သက်မမတ်
ထောက်ပံ့ပေးနေတဲ့ဟာမျိုးနောက်ပိုင်းသူကမလုပ်ပေးနိုင်တော့ချိန်ပန်များစွာသူလိုအပ်နေအောင်မြင်ပေမဲ့သူကမျက်ကွယ်ပြုတယ်သူမှလည်းအကြောင်းရှိတယ်သူ့ရဲ့နောက်မှာလည်းသူ့ကို backing ပေးနေတဲ့သတိရှိတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးသူကမတမာမှုတွေရှိတယ်ပေါ့ဘက်လိုက်တယ်ဆိုတဲ့ဟာမျိုးတွေရှိတယ်ဆိုဒီလိုမျိုးထက်ကသူ့ကိုဆွဆွဲနေတာကြာပြီနောက်ဆုံးကြတော့ charity ကလည်းဆက်ပြီးတော့မရမ်းနိုင်တော့ရက်လိုက်တယ်ရက်တော့အကျိုးဆက်ကဘာဖြစ်သွားလဲဆိုတော့အဲ့ဒီမှာလူငယ်အယောက်900ကျော်လောက်ကအလုတ်လက်မဲ့ဖြစ်သွားတယ်အလုတ်လက်မဲ့ဖြစ်ဆိုတော့အလုတ်ပြုတ်တာပေါ့တခြားအလုတ်ရှာအဲ့လိုမျိုးဖြစ်တဲ့အတွက်သူ့ကိုဝိုင်းဝေပန်သူ့ပြောကမကင်းဘူးပေါ့ဒါကြောင့်ကျွန်တော်ကတစ်ခုလုံးကြည့်ပြီးတော့ပြန်တော့ဒီလိုမျိုးပြန်တယ်ဖတ်ကြည့်ပါပရဟိတအဖွဲ့လုပ်ငန်းများရပ်ဆိုင်းရခြင်းအတွက်ပြောကမကင်းဘူးเนาะကင်မရွန်ဆွဆွဲခံရเนาะသူ့ပြောကမကင်းဘူးဒီဟာရတာเนาะ तू ကတိုင်းရိုက်လုပ်တဲ့အလုပ်တော့မဟုတ်ဘူး तू ကအဲ့ foundation ကိုထောင်ပေးပြီးတော့နောက်က backing ပေးနေတဲ့ charity နဲ့သူက run နေတယ်အဲ့ charity ဥမာသူကပြန်ပြီးတော့ပူညီထောက်ပံ့မှုအသေးချာမလုပ်ပေးလို့သူပြောကမကင်းဘူးเนาะဒါကြောင့်မလို့เนาะဒီလိုမျိုးပဲစီလီအောင်ပြန်ရမှာเนาะဒီတက်ကောင်းအောင်ပြန်နိုင်လဲပြန်ပေါ့เนาะမရှင်းတာရှိရင်မေးပါเนาะရပါအဲ့ဒီမှာဆရာ travel က attitude လုံးလာလားဆရာဟုတ်တယ်ဟုတ်တယ် travel charity travel ကိုကျွန်တော်ထားခဲ့တယ်ဘာလို့ထားခဲ့လဲဆိုတော့ဒီ charity ကဒုက္ခရောက်နေတယ်ဟုတ်ပြီနော်ဒုက္ခရောက်နေတယ်သူအကူအညီမပေးလို့ရောက်နေတယ်ဟုတ်ပြီနော်သူရဲ့လူရင်းကပါတယ် fail ဖြစ်သွားတယ်သူသုံးမမ run တော့လုံးဝရပ်တော့ဟုတ်တယ်ဟုတ်ပြီနော်အဲ့ travel ထည့်ပြီးတော့ပြန်လို့ရှိရင်နည်းနည်းစက်လုံးကပွားမယ်။နောက်လူရင်းသိပ်မရောက်နိုင်။ဟုတ်ပြီနော်။ဒါကြောင့်မလို့ကျွန်တော် travel ဖြုတ်ခဲ့တယ်။ဟုတ်ပြီနော်။ Okay ။လုံးမရှိ။ကိုနေမို့။ချင်းစစ်ဖို့ကျွန်တော်ကိုတတ်ချာ။ဟုတ်ကဲ့ဆရာ။ဟုတ်။မေးခွန်းကမေးပါတော့ရတယ်။တကယ်လို့မတ်စုမြတ်ကမတ်စုမော်က travel ထည့်ပြီးတော့ပြန်မယ်ဆိုရင်စဉ်းစားကြည့်ဘလိုကောင်းအောင်ပြန်မယ်ခင်ဗျားတော့ထဝါမယ်ဆရာထဲထောက်ထဲတော့ထဲလို့ရပါတယ်เนาะဟိုနေရှိလာများအခက်အခဲကြုံတွေ့နေရသော trouble တို့လိုပြောရင်တော့ပြောလို့ရတယ် pride အဖွဲ့လုပ်ငန်းများရပ်ဆိုင်းရခြင်းအတွက်ဒါပေမဲ့အဲ့ဒီဟာကျွန်တော်အမြင်နဲ့စဉ်းစားတာပေါ့နော်ဒီဟာ trouble ဖြစ်တယ်ဆိုဟိုဘာလို့ရက်တာဘာလို့ fail ဖြစ်တာလဲနော်ဘာလို့ရက်သွားတာလဲဒုက္ခရောက်လို့ရက်တာပေါ့ဒုက္ခရောက်တာ understood ဖြစ်တဲ့အတွက်ကျွန်တော်ကခုသဘောနဲ့ကိုထားခဲ့တာအဲ့ဒါမှထဲကျင်တယ်ဆိုထဲရတာเนาะအဲ့ဒါဝိဝါဒကွဲစရာမလိုဘူးကိုယ်ယူဆနဲ့ကိုယ်ဟုတ်ပြီเนาะအဓိကကျွန်တော် feels ဖြစ်တာကိုကျွန်တော်အဓိကထားပြီးတော့မသာပြန်เนาะဟုတ်အဲ့မှာတော့အဲ့ဒီဆရာဟုတ်ကဲ့တက္ကူကမေးချင်ပါတယ်ဆရာအဲ့တော့အဓိက main ဖြစ်နေတဲ့ဟာကိုပဲခေါင်းစဉ်ကိုလည်းပါတာပြန်တယ်ဆိုတော့အဲ့ဒီဟာကိုထည့်ပြီးတော့ပဲမသာပြန်လိုက်တာပေါ့เนาะဆရာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘာလို့ဆိုအမှန်တော့အဲ့ဒီတရင်ကိုပါလာကြမှာဆိုခေါင်းစဉ်အစုံတွေ့တာမလားခေါင်းစဉ်သည်အောက်ကအကြောင်းအရာအလုံးကိုကိုစားပြုတယ်အဲ့ဒီထဲမှာအဓိက information ကိုခေါင်းစဉ်မှာထားပြီးတော့လုပ်တာဒါကြောင့်မို့တရင်ခေါင်းစဉ်ဆိုပြီးလုပ်တာအဲ့တော့တချို့ကအချိန်မရတဲ့လူကခေါင်းစဉ်လောက်ပဲဖတ်တယ်ခေါင်းစဉ်နဲ့ first priority လောက်ကိုဖတ်တယ်နော်အဲ့ဒီမှာပါအဓိက information ပါဖို့အရေးကြီးတယ်အဲ့ဒီပုံစံလေးနဲ့ဘာသာပြန်နိုင်တော့သတင်းဘာသာပြန်နိုင်တော့တော်တော်လေးထိရောက်ညီလမ်းမယ်နော်ဟုတ်ကဲ့ကျေးဇူးပါရှင်အလုံးတိုင်းကိုထည့်ပြီးပြန်ကျင်တယ်ဆိုရင်လည်းပြန်ပါဒါပေမဲ့ကိုကတော့စကလုံးကြစ်ကြစ်လစ်လစ်သုံးနိုင်ရင်တော့အကောင်းဆုံးပဲကောင်းစင်ဆိုတာတော့တိုလီကောင်းနေပဲနော်ကဲအဲ့ဒါဆိုကျွန်တော်တို့နည်းနည်းဆက်ရအောင် tax ဒါလောက်ရမှာနော်ဘာလောက်ရမလဲနည်းနည်းလေးပြောဖို့ကောင်းပါလေလုပ်ကြည့်ပါSome of the headlines below are in the active voice and some are in the passive voice.
rewrite the headlines so that they are grammatically correct. This means inserting articles A and there, punctuation, this one, and the be verb if the sentence is passive. Good luck, no? English are ye dali le mamagan lipion jim, be him to carre, ye be thou, bada diamet. No? To cujini duagia. Nenelli do, as I am, Lugia. Number one Toronto named most useful city in world. Yeah. Da gounsin, no? No gounsin go, general full sentence, lower dari, tell you a jim. Pidoma. Bada Bianjime. Active la, passive la, yin sinzame. Passive, yeah. Okay, passive, mami. That's what you mean. Passive sentence appears on Yejiba. Toronto is named the most useful city in the world. In the world. Okay. Oh, we now budu jomle. Kaune, good. ຫນ້າຕະມີຈາມສຶກສາມາແຕກຜູ້ພຽນແມ່ຍາດາລະມືຈາສຶກສາມາບໍ່ສຶກສາແຕກຜູ້ພຽນເນາະຕະມືໂອດີຫຍາຈົນເຮົາຍິນສຶກສາຈີ້ຫຍາມາລະໂອເຄແອັກຕິບແມ່ຍີມລະປາສີບແມ່ຍີມລະບໍ່ໂອເຄປາສີບແນ່ເດີ້ກຸນາໂອຍິມາດຽວຍີດູບໍນະອັນນັ້ນສຶກສາມີແດ່ໂອເຄແອັກຕິບຈາລະບໍ່ຮູ້ແຄຍີມແມ່ເອີ เออ Dima Amano de Loyeno, a council man. Oh, yeah. Was named. Dorimo has been named. Oh, yeah. His name was General Ballo, recommend low resolution. His name Suraga. A good lessy pitam, you who are worst names of Bidwabi. Okay, yeah. Huh? Passive, sorry, past tense of a year, Dorimo has been named Sajara. First perfect. Okay, yeah. First perfect, sorry, present perfect. No, okay. Present perfect was the. The past action are present and labio affected pianile. No, they are machine is red. They are very good. The Nakuloma, which I have you. Okay. Hope the Pidoa, the action of Pidoa, Pidet, past Molo, was named to Yin and Ye. The Rimo, a debate led to what Joja of the Yamushini did, eh? Joja Mushini has been so named Ye Yal. The Matema, so I must have your wa. The my superlative. Degree, no adjective superlative degree fitted with that here of money. Yeah. In the world, in my article, the tag would here. Okay. Hobby, no? Dalileti Bidava. Oh, you know, Ragamello Daro has been named Garo, Dima Athendos, who know where Tenet. No? Siama, Siama, you are the way up. Oh, good. Very good. Well done. Jama grammar thing, I thought Jama and Lisa. No, but the article the Jawa Lungere, but Linga Chapala got your eyes. So, see, they do it really well. Well done. The only the Aya Diavano, Mammy, come on, no? Catch up Lunan, come on. Okay, maybe they who, Bada Dianjazo. โอเคโกตันน่ะแม่นตัวโกตันแม่ขอรับนะโกตันเปลี่ยนจิบ่ะแม่นจะมาเดี๋ยวแกเนี่ยยะโกตันเนี่ยโอเคครับโอเคโกตันเนี่ยเปลี่ยนจิบ่ะมาสู้หมดเลยเปลี่ยนจิบ่ะแทนเนี่ย
UMT တို့ Mashima Theory တို့ iPad တို့ MA MA 17တို့မနှင်းတို့လေလောက်ကြည့်ပါလောက်ကြည့်ပါအမှုပြုဆုံးအမှုပြုဆုံးဒီကတည်းကThe most beautiful city in the world. လူမျိုးလူငယ်အဆန်ဆုံးမျိုးလူငယ်အဆန်ဆုံးမျိုးအမ်ဆိုတော့လာလာလူပြောလို့ရမလားဒီလူငယ်အဆန်ဆုံးမျိုးဆိုတော့လာတော့လာဒါပေမဲ့မျိုးကြီးကလူငယ်ဆန်တယ်လို့ဖြစ်နေမှာဟုတ်တယ်ဗျာနော်အဲ့ဒါနည်းနည်းလေးပိုကောင်းအောင်စဉ်းစားကြည့်ဟုတ်ကဲ့တဲ့ကြွာဆိုလို့ရေရေရာဗျာအတက်ကြွာဆိုအတက်ကြွာဆိုနုပြုဟုတ်ပါ20နုပြုဆုံးမလို့ပါတဲ့တဲ့ကြွာတဲ့ကြွာမြို့တော်ကဘာပေါ်မှာတဲ့အတက်ကြွာဆုံးမြို့တော်လားဇုံတော့အဲ့တော့ဘုရားပြောလဲဆိုအဲ့ဒါပဲအော်အဲ့တက်ကြွာလည်းပါတယ်ဒါပေမဲ့တက်ကြွာတာပြော something else something attractive ဆန်တက်ကြွာဆယ်ဆောင်ဝင်စားတယ်ဒီကိုရစီယန်ဟောအခုပြောတာကြာကျွန်တော်ပြန်လာနေတော့ကောင်းတဲ့ပုံတွေပေါ်နေတယ်နော်ဒီလူပြိုလန်ဆန်းတဲ့မျိုးဆိုတော့ဆရာပြောသလိုပဲသူကမျိုးကလူပြိုလန်ဆန်းသလိုဖြစ်နေပါတယ်နော်ဟုတ်တယ်မျိုးကတော့မျိုးကတော့လူပြိုလန်ဆန်းနေပါမဟုတ်ဘူးအဲ့ဒါဆိုရင်တော့လေဟုတ်တယ်လို့တော့ရှိသားပေါ့နော်ပြူပြူဘာနေလို့အကောင်းဆုံးနိုင်ငံလားအဲနေလို့အကောင်းဆုံးနိုင်ငံမတနာဟုတ်ကဲ့ပါဆရာဟောနေလို့အကောင်းဆုံးနိုင်ငံဆိုလည်းမဆိုးပါဘူးဒါပေမဲ့ youthful ကလည်းနည်းနည်းလေးတိမ်သွားသလားလို့နော်ဟုတ်ဟုတ်ပါတယ်ဆရာဟုတ်ပါရတော့လို့ဒီခါလေးကျရင်လေရိုးရိုးတန်းတန်းစဉ်းစားနော်ဘာသာပြန်အဲ့လိုမျိုးရိုးရိုးတန်းတန်းစဉ်းစားမှတန်းထွက်လာရင်ဒီခါကျရင်အတွေးခေါင်ပြီးတော့တခြားဟာတွေဝင်လာတို့ရင်းမြောက်တာလည်းရှိတယ်နည်းနည်းခေါင်အေးအေးစဉ်းစားလိုက်နော်ရိုးရိုးပဲနုပြိုလည်းဟုတ်ပြီနုပြိုဒီလိုနုမျိုးစုံနိုင်ငံမှာဘောနော်ဘောအချစ်ဖြစ်လို့ရမှာ That's brilliant you go rest That's brilliant အဲဟိုလိုမျိုးတဲ့လူငယ်တွေအများဆုံးရှိတဲ့မျိုးအဲ့လိုအဲဟုတ်ပြီနည်းနည်းနီးလာပြီလူငယ်တွေအများဆုံးရှိတာလူငယ်များဆုံးရှိတာဆရာမကြီးရောလူငယ်အများဆုံးရှိတဲ့မျိုးဆိုဟုတ်နိုင်မလား
Youthful เนี่ย synonym เนี่ยบาပြောเลยဆို youth young looking spry and sprightly sprightly ဆိုတော့ I'm not familiar with that word active being active being young juvenile boyish ကနည်းနည်းလေးကိုကြွယ်သွားမယ် boyish girlish childlike fresh face In the springtime of life, in the springtime of life, Sureha, Anisa Sunday Bayari Metinari, in the springtime of life, Suan and Miss Sinai, I wish. Spring, spring thing. So, Turandu, Toronto ရဲ့အနေအထားနဲ့ Toronto ရဲ့ spring ကိုစဉ်းစားကြည့်လိုက် Toronto ရဲ့ spring ဆိုလို့ရှိရင်ပန်းကြိုက်တဲ့လူဆိုပန်းစားပန်းဦးလေးတွေကပန်းလေးတွေပွင့်လာမယ်ငှက်ကလေးတွေမွေးမယ် like new life new birth lively something like that all of them inside youthful and lively เนี่ย quite interchangeable I think What else? Hello, Bobby. Oh, yeah, I ain't coming to the no. Generally, general meaning เนี่ย စဉ်းစားမယ်ဆိုရင်တော့အလွယ်ပေါ့เนาะအလွယ်ဆိုအရှင်းဆုံးစဉ်းစားလိုက်မယ်ဆိုရင်တော့ youthful အဓိပ္ပာယ်ကတော့များသောအားဖြင့်ဒီ typically young people ကိုပြောတာပဲလေ youthful ဟုတ်တယ် typically က young people ကိုပြောတာပဲအဲ့တော့မတ်စုမောပြောရရဆိုလို့ရှိရင်လူငယ်တွေများဆုံးနေထိုင်တဲ့မြို့ပေါ့เนาะ Torimo, Mugo, where general focus will be Jome, so you know. Team Yoga, no, I mean, I'm about to be juvenile, I mean, I'm about to be. That's what I've got to learn, that you are a new beauty, team you and eat how you are, no? So, you know, bow you even. ตรงไงเลยซ้วยซ่าหมูชื่อเนี่ยမျိုးตรงไงเลยซ้วยซ่าหมูชื่อเนี่ยမျိုးตะคู่ตัดถั่วไหลเนาะเอ้อล่ะเราจะรู้ซ้อๆอ่ะโหเราซ้อๆပြောเลยว่าไอ้ตะเด็งก้าวเซนเนี่ยยีได้ตะเด็งผัดจริงเนาะตู้เนี่ยสู่โลยิง context ของเราอดีตจะมีเนาะ context มีไอ้จ้ะတော့มาအကောင်းဆုံးပြန်လို့ရှိရင်ရခေါင်းစဉ်ကြီးပဲကြည့်ပြီးတော့ပြန်မယ်ဆိုလို့ရှိရင်เนาะအနည်းဆက်ဆုံးတော့ဒီလိုပဲပြန်မယ်ဒီလိုပြန်ပြန်မယ်เนาะဟုတ်ပြီเนาะပြန်မယ်ကြည့်မယ် तू context ကိုကျွန်တော်အသေးစားမသိသေးကိုဒီတိုင်းပဲပြန်ရမယ်အဲ့ဒီမှာမှာမြန်မာသာရေးသားလေးတစ်ခုမှတ်ချင်တာ Toronto ကို กบ้าเนี่ยดูเนี่ยจ้ามาสเปซจ้าบ่าจ้องจ้าลงเสร็จไล่ลงสิงกบ้ามาชื่อดูเนี่ยอารมณ์โตรันโดลาสุณีเลยสวยอธิบดีผิดตัวมาซื้อลงที่จ้ามาสเปซชาไปบ่โอเคเตียโอเคเนาะโอเคครับเนาะครับโอมันนั้นก็ดิโลไว้เปลี่ยนจนเราเลดิโลไว้เปลี่ยนเลยเพราะว่าสยามมาบอกတော့ဟုတ်တော့လဲဟုတ်တယ်မြို့ကို focus လုပ်နေရဘယ်လိုလုပ်မလဲဒါလည်းမှန်တယ်เนาะအဲ့တော့ brainstorm လောက်အောင်ပါပေါ့เนาะပို့ပြီးရရှင်းချင်းချင်းလင်းလင်းသိကြရင်တော့ဒီသတင်းနဲ့ဒီသတင်းကောင်းစင်နဲ့သတင်းကိုဘူဘောပါခောက်ခောက်ပြီးရှာပြီးရင်သတင်းဖတ်ကြည့်ဖတ်ကြည့်ပြီးမှအကောင်းစင်အကောင်းဆုံးပြန်ရင်တော့ဒါအကောင်းဆုံးပဲဆောဆောကဟိုကင်မရွန်ကိစ္စနဲ့ပတ်သက်ပြီးတော့ပြန်လို့မျိုးပေါ့เนาะโอเคเนาะအဲ့တော့ဒီယာမှာယူရတာ
choice of the voice ကလည်း passive voice လို့လည်းဒါမှန်တယ်နော်ဒီဟာဒီဟာတခုမှန်သွားပြီ okay ဘာသာပြန်လဲဒီလိုမျိုးပြန်မယ်အကောင်းဆုံးပေါ့ဒါကျွန်တော်အာပေါ်ပဲဒီတက်လည်းကောင်းတဲ့လူရှိမှာနော်နံပါတ်2ဒီကောင်တော့လွယ်မယ်active ဖြစ်မလား passive ဖြစ်မလားတက်ပဲတက် active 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 ဘာကြောင့်ဖြစ်မလဲဘာက means that we talk price active ဘာကြောင့်ဖြစ်လို့ဆိုရှင်းပါတယ် Taylor Swift ကပါလဲ agent ဖြစ်နေတာလေဟုတ်တယ်ဟုတ်တယ်သူ agent ပဲအဲ့တော့ win ဆိုတဲ့ဒီ verb action ကိုသူပဲလုပ်ပါလေဟုတ်ကဲ့အဲ့တော့ active နဲ့ပဲရေးရမှာပါ။အဲ့တော့ရေးမယ်ဆိုရင်ဘယ်လိုရေးမလဲ။ဘာလို့ရတဲ့အားလို့ This was been Yes. was been not to the top. ကျောက်ပေါ်အောင် follow လို့ has won လို့ပြောရမလားခင်။ has won the top prize. အာဒီအားကြတော့ဟုတ်တော့ original ဟိုကကျွန်တော်တို့ simple present ရေးတဲ့အတွက်ဒီတိုင်းပဲပြန်သုံးဘူးဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ပါပြီနော်ကျွန်တော်ဟိုကမပြောင်းတော့ဘူးဟုတ်ကဲ့ဒီမှာ passive mode လို့ဒါကျွန်တော်စဉ်းစားနေရဟုတ်ကဲ့ passive ဆိုတော့ passive ကိုမသိလို့မဟုတ်ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဒီလိုသတင်းမျိုးကလေဟိုဘယ်လိုပြောမလဲဟုတ်ဖြစ်ဖြစ်ချင်းဖြစ်ဖြစ်ချင်း boom ဆိုရထွက်ထလာတဲ့Breaking news, you know. Breaking news, breaking news. Breaking news. That's what Mira always the present tense when you buy. Okay, okay, okay. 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 Wins the top prize, no? Top prize, the top prize at the American Music Awards. Have you now? Okay. Active again. Yeah, just now. Just now, little bit of piano, much jam, much you, gong, much jam, much you. Abo, Toronto, little more home, no? You must have eaten a little bit since that. မဆူတော့ရဘူးရေးပြီးပြီထင်တယ Awards of American Guitar Super Guitar Super Boy Athena အလုပ်လေး American Music Awards
ကန်တေဂီတာတေဂီတာစုတွေစုအမေရိကန်တေဂီတာစုတွေတဲ့ကအစအမြင့်ဆုံးစုကိုတေလာစွစ်ကရတယ်လို့အဲ့လိုပါတာပြန်ရမှာမင်းစုတွေတဲ့ကဆိုတော့ဒါကသူကဒီကျင်းပတဲ့အခမ်းအနားကိုညွှန်းတာခန္ဓာခန္ဓာကိုညွှန်းတာနော်ခန္ဓာကိုညွှန်းတာပြည်ဒီစုတွေလို့ပြောတယ်တေဂီတာစုပေးပွဲအားရမလို့ဒါကြောင့်မကျွန်တော်တို့ article there ထည့်တာလေအခမ်းအနားထည့်ဟုတ်နော်ခန္ဓာဘာလုံးမှာတစ်ခုပဲရှိရဒီဒီခန္ဓာဒါကြောင့်မလို့ the ထည့်တာနော်ဘာရမ်းစုရလားအမေရိကန်တေဂီတာစုပေးပွဲခန္ဓာ၌တေလာစစ်ကအစအစအမြင့်ဆုံးစုကိုရရှိခဲ့တယ်ဆရာအဲ့လိုလားစစ်အစအမြင့်ဆုံးအစအကြီးကဘာလို့ထည့်ရလဲအစကိုဖြုတ်လိုက်တော့ဘာလဲအမြင့်ဆုံးစုကဘာလဲအမြင့်ဆုံးစုဆိုရပါဘောနော်နော်အမြင့်ဆုံးစုအဲ့လိုနော်အမြင့်ဆုံးစုဆိုရပါအစင့်ဖြုတ်လိုက်လို့ရနော်မမတော့မမအောင်ဒါပေမဲ့ဒီဒီမာနဲ့မသိမ့်လျော်ဘူးဆိုနော်မကောင်းဘူးအဲ့မကြိုက်ဘူးနော်ဟုတ်အဲ့တော့ဒီလိုလေးဆိုရင်မကောင်းလားဟုတ်ကဲ့အဲ့မှာရရှိပဲပြောပြောစုခုပဲပြောပြောဘယ်ဟာရွေးမလဲစုခုကပိုကောင်းတယ်เนาะ။ဒါစုခုရရှိဆိုရင်နှစ်ခုလုံးထဲစုရရှိဆိုစုခုတာလည်းရရှိတာပါဝိုင်းလေ။နှစ်ခုလုံးမထအောင်။တစ်ခုခုเนาะ။ဟုတ်ပြီနော်။အဲ့ဒါလည်းပဲကျွန်တော်အဲ့တစ်ခုလေးပြောချင်တယ်ဂျုံတော့။ဥပမာဆိုကြပါစို့။မြန်မာစာမှာလေမလို့ပဲနဲ့အတိတ်ပဲတူတာနှလုံးဆင်းဆင်းပြီးသုံးတာမျိုး redundant ဖြစ်တာ။ဥပမာဥပဥပရဲ့သမီးရဆိုကြပါစို့မတ်နီဆိုကြပါဘူးเนาะဥပရဲ့သမီးရမတ်နီပေါ့အဲ့ဒါကိုဥပဤသမီးမတ်နီလို့ရေးလို့ရတာကိုဥပဤသမီးဖြစ်သူမတ်နီဆိုပြီးတော့ဖြစ်သူရဲ့အလကားပုံပုံเนี่ยအခုစာရင်းသတိထားကြည့်เนาะအဖေဖြစ်သူဘယ်သူအမေဖြစ်သူဘယ်သူတားဖြစ်သူတားဆိုရပြီလေဘယ်သူရဲ့တားဘယ်သူပေါ့ဟုတ်တယ်မလားဒါဆိုရှင်းတယ်အဲ့ဖြစ်သူကမလို့ပဲနဲ့ပုံနေတဲ့ဟာနကနကထပ်ပြီး modify မလုပ်နိုင်နော်ဒီမှာလဲလို့ပဲအမြင့်ဆုံးစုစုခူးရရှိဆိုစုခူးတာကိုရရှိတာက win မဲ့လေဒီအောင်ကိုစားပြုတာဟုတ်တယ်မလားဟုတ်ကဲ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကစလုံးကိုချုပ်လိုက်လို့ရနော်ရရှိပဲ3စုခူးပဲ3ဒါပေမဲ့ပို့ပြီးတော့ figurative ဖြစ်အောင်တော့နော်ရေးမယ်ဆိုတော့စုခူးရကိုကောင်းတယ်နော်မြန်မာစာမှာပို့ပြီးတော့ alive နော်ဒါဆိုရပြီเนาะကြံပါသေးတယ်စာကြောင်းတွေအများကြီးရတဲ့အချိန်လေးမှာနည်းနည်းလေးလုပ်ကြည့်ရအောင်ကဲနံပါတ်3 World's biggest bookstore sold to developer activeness passive ပါ passive ဟော passive ဟောတေးကြပြီလေဒါဆို bookstore ကနော်ဘလို့မှ agent ဖြစ်စရာအကြောင်းမရှိဘူးနော်
So the world's biggest hostel was sold to developer. Shima, Adiga material developer, Shima. The world's biggest. The developer, developer, Shima. Shima, อ่าแท้มเลยแท้มเลยอีบาลุแท้อีมันมันตรีจารุมันอินเดฟินิทโมโลอาลาตอยาจำมาจำมาเตียจุนนาบีจำมาเตียจุนนาบีจ้ะโอเค What sold ala? Masumo, what sold? There was what sold? Okay, Jiao, go. Udan zhe le bei biao wa le. Has been sold by Dondo. No, yeah, okay, the most biggest bookstore that happened, no? Okay, there. A developer. No? Developer, no? Developer. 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 Okay, Bada Lidia. What is the south angle? Any fields, but you are developer, near the owner. But there are demand the sound, but that no industry, so raw. Generate Harvey Bialaya, no? Diga developers Rabale. See why long I looked at you. See why long I looked at you. I any other thing, I'll take a recent that you. ก็ได้แก่จ๋าจ๋าบดุเปียแล้วตะกุลอฟาหุบตะกุลอฟาจ๋าจ๋าหมดแล้วยาๆเฮ้ยโหจ๋าจี้นี่กูเกยจี้เนี่ยมาตุ้ยเลยอ๋อๆๆก็ได้จี้มาจี้มาจี้ตะกุกูกองพอแม่มามาสู้บ่บ่เปียอ่ะตะกุกูอกางแท้พอแม่ดูบ่อ๋ออ่าจ๋าโหพี่จิลิเนี่ยจ๋าบดุเปียแล้วดิอตุกองเนี่ย ทำงานให้เสร็จ
ရှိဝိုင်းလုပ်ငန်းလို့ပြောသူရအောင်လုပ်ငန်းရှင်လို့ပြရရင်နော်အာ yes တောင်းတယ်လုပ်ငန်းရှင်ဟုတ်လုပ်ငန်းရှင်နော်လုပ်ငန်းရှင်တရားလုပ်ငန်းရှင်တူဘောဟုတ်ကဲ့ဟုတ်ဟုတ်ဒါအင်တာဗျူးလည်းပြောလို့မရဘူးဘာလို့မှမသိရတဲ့အတွက်ကြောင့်လို့ညတူဒီအင်တာဗျူးလုပ်ရလူတွေဖြစ်ကောင်းဖြစ်မယ်ဒီမှာဆက်ဆက်ရှိဒီဘက်မှာလာရင်းနှီးမြှုပ်နှံလာကြဒီက developer ဆိုတော့ကျွန်တော် CY လုပ်ငန်းရှင်CY လုပ်တဲ့သူဆိုတဲ့ဟာမျိုးကျွန်တော်တို့ကဒီကထားစဉ်းစားမှာဟုတ်ကဲ့သူကCY လုပ်ရှင်လုပ်ဝယ်တာပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ် ဘာကြီးဆုံးတာအုပ်စတိုးဆိုင်ကိုလုပ်ငန်းရှင်တယောက်ထံကိုသူရောင်းခဲ့ရောင်းချလားရောင်းချခဲ့ရောင်းချခဲ့ရောင်းချခဲ့အဲ့မှာကျွန်တော်တို့မြန်မာလိုပြန်ရေးတာကြတော့ passive ဆိုလို့ passive တိုင်းပဲရေးရမယ်လို့မဆိုလို့เนาะအဲ့တော့မြန်မာလိုရေးတာမြန်မာစံအောင်ရေးဖို့လို့ဟုတ်နော်အဲ့တော့ရေးရင်လည်းရေးလို့ရပါတော့เนาะဘယ်သူကဝယ်သွားတယ်ဘယ်သူစီရောင်းချတယ်ဟုတ်ပြီเนาะဒီလိုပြောလို့ရအဲ့တော့ကြည့်ကြည့်အောင် developer ကိုစီးပွားရေးလုပ်ငန်းရှင်တက်ဦးလို့ပြောရင်ပြောသူဒီမဟုတ်စီးပွားရေးလုပ်ငန်းကြီးတက်ဦးလို့ပြောရင်ပြောဟုတ်ပြီနော်ဒီဗယ်လပ်ပါဆိုတဲ့အဓိပ္ပာယ်အဲ့ဒါစီးပွားရေးလုပ်ကြိုင်တဲ့သူအဲ့ဒါမှာအင်ဂျင်နီယာပဲဦးလှည့်ရဆိုရှင်အင်ဂျင်နီယာလုပ်ငန်းရှင်ပေါ့နော်ဒီကွန်ပျူတာနဲ့ပတ်သက်လို့ရှင်ကွန်ပျူတာနဲ့ပတ်သက်ပြီးရောပစ္စည်းတွေထုတ်တဲ့သူဟုတ်ပြီနော်ရောင်း
ောက်ချလုပ်တဲ့သူเนาะဒါ developer ပဲเนาะအဲကဘာအကြီးဆုံးစောက်ဆိုင်ကိုလူဆိုရင်လဲစီးပွားရေးလုပ်ငန်းတခုပေါ့ဒါမှမဟုတ်အဖွဲ့အစည်းတခုဆိုရင်လဲစီးပွားရေးလုပ်ငန်းစုတခုကဝယ်ယူပေါ့ဟုတ်ပြီเนาะဒီနိုင်အောင်ထိုးပါဘူး9နိုင်ခွဲပါပြီထင်တာဟမ်ဒီမှာ9နိုင်ခွဲပါပြီအရင် you know what is the call daylight saving လောက်ထားတဲ့ခါကျတော့9နိုင်ခွဲစားတယ်10နိုင်ခွဲပါပြီအခုစောင်းနှွေးရောက်သွားတဲ့ခါကျတော့တနိုင်ပို့အိပ်ရတယ် daylight saving မလုပ်တော့ကြမလို့10နိုင်ခွဲရနေ9နိုင်ခွဲဖြစ်တော့အမလေးတီချေရိုအချိန်တတ်မှတ်တာလေမြန်မာနိုင်ငံမှာလေဒီညနေကမီးလာမှာမနေ့လာမှာလေလေပြက်မှာဘယ်ချင်းမှအဲ့တိုင်းလို့ဖြစ်နေပြီဆီယမ်မကြီးဟုတ်ပါစောင်းဝင်လို့ရှိရင်စောင်းဝင်လို့ရှိရင်တနားရီနောက်ဆုံးຫນွေရောက်လို့ရှိရင်တနားရီရှိတူအမနော်စာချောင်းတွေကကြာနေတယ်နောက်ထပ်6ခု9ခုလောက်ကြာနေတယ်အချိန်ကပြည့်ပြီနော်Now ma you can come next week if you like ya ba de ya ya ba de ya ba de jan le lu de ya jan le lu le mei chi da ba a sin pi ye la di lu myo lou wa la a sin ji ji ja la sin pi ba de ho pi ba de sia pi de so yin no la ba ma pi yu so yin no win mae na taw ma ဟမ်ဒီပါတယ်ဆရာဒီပါတယ်နောက်တော့စာကြောင်း6ခု6ခုလောက်ကျန်တယ်6ခု9ခုလောက်ကျန်တယ်များများပြန်ကျင်လဲများများပြန်ခိုင်းမယ်လေလုတ်ချင်တယ်ဆိုရင်နော်ဟုတ်ချင်ပါတယ်ရှိပါတယ်ကုန်ရမ်းလေအများကြီးရှိပါတယ် Okay အဲ့တော့ဘယ်လိုတော့ဝယ်ရလဲရှင်းပြကြလို့ရှိရင်ဒီအတိုင်းစာကြောင်းလေးဆက်လုပ်ပြီးတော့အဲ့ဒါပြီးသွားလို့ရှိရင်
verb တရားတပုံဤပဲ okay ရှေဤပဲ verb က longest one article တော့ now လို့ထအောင်ရှေသေးတယ် so tense ပါပါတော့ it will be a bit complicated as well ဒါဒါလေးကိုရင်ပြအောင် verb ကိုဆက်တော့မယ် is it okay okay ရတယ်ရှိရှိဒါဆိုနောက်တစ်ပတ်ကျွန်တော်ပဲဆက်ကားမှာပေါ့တဝက်တဝက်အဲ့တော့တန်းလည်းညှိလို့တော့မကောင်း prepare လုပ်ထားရဆိုအဲ့ဒါလေးပြီးအောင်ဖြတ်လိုက်ပြီးပါလို့ရှိရင် verb ဆက်ပါနောက်တစ်ပတ်ဆက်မယ်လေเนาะနောက်တစ်ပတ်ဆက်မယ်เนาะ okay thank you very much ဟုတ်ကဲ့ဆရာဆရာကျေးဇူးတင်ပါတယ်ဗျာအပြင်းကြီးနားတော်ဆရာကျေးဇူးတင်ပါတယ်ကြားရလူတွေအားလုံးလည်းကျေးဇူးတင်ပါတယ် happy new year ပါမတနာကျေးဇူးပဲเนาะမတနာလည်းကျေးဇူးပါโอเคပါရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါ